ကျွန်တော်တို့ဗမာတရုတ်တွေကလည်းကဟုတ်ကြီးတို့ကျွန်တော်တို့တွေကလည်းဗမာပြည်သူပြည်သားတွေနဲ့ဘရောမှခွဲခွာလို့မရရတဲ့လူတွေပဲဖြစ်နေတယ်။ဖီမော်တရုတ်ကိုပြရအောင်လို့ကျွန်တော်တို့ဝင်းနေပဲလည်းဖြစ်ခဲ့ဘူးလေ။ဗမာပြည်သူပြည်သားတွေကလည်းကျွန်တော်တို့နဲ့ရောပြီးတော့အများကြီးခံစားရတဲ့လူတွေပဲ။ဒီတော့ဗျာဗမာပြည်သူပြည်သားတွေနဲ့ကျွန်တော်တို့ဗမာတရုတ်တွေကမှာရေးရှိမှအမြင်မတိတ်ဆောင
trying to do it. But my dear, you didn't be up. Now, pa, I chope you, my aloe, get your aloe. Soup on me, look back, then for a quiver. Go hold you, do your long anima. Jam for day, simple ground all day, me that day. Coso cow, number down at a smash in you, long aloe bin. Now, pa, I chope you, my see why you long aloe low. Now, pa, I chope. Machine, see why you don't want to be with Joshi, see why you don't want to know you. Go hold you, General, but my dear, dear. Low your heart, my widow, but my dear, counsel it well. When low child, air look, dear, we are alone, you know, man. Hands on those alum, low genealogy near the gear sheet and a lover. Kalotima, a me darling, let me out. Now, so jam, my way. Ah, do so double in shape. ထွက်ချိတ်တော်မျိုးမင်းကိုနိုင်တော့ဘုံအရှိထွက်ချိတ်တော်မျိုးလုပ်ရင်အချိန်မပြီးတော့ဘူးအမိကျအမိကောင်းအမိကျအမိစားကောင်းကျကောင်းစားတရုတ်ကွန်မြူနစိုးရကလည်းနားဖန်တဲ့ပေါင်းနေလားရေမုံနာမြေကန်းတွေကမြောက်လိန်နာကိုခံတဲ့မိချောင်းတို့ဖြစ်သွားမှာတစ်ချိန်ရရင်ပြေးကြပါလေခဟုတ်ကြီးတို့စောင့်ကြည့်ပါကြိုးစားပါနောက်ကျွန်တော်ပြန်ပြီးတော့ပြောပြပါဦးဒါပါပဲခင်ဗျာခဟုတ်ကြီးနေကောင်းပါစေကျမ်းပါပါ